ကျွန်တော်မနုဿလူသားတိုင်းဟာပြောင်းလဲခြင်းဖြစ်စင်မှာများရန်ရှိနေတယ်အချိန်ကာလဆိုရဲဖျားရဲ့ကျေးဇူးတော်ကျွန်တော်ဘဝအတ္တမှာနေစနေအမြကျွန်တော်ရဲ့အတွေးတွေအပြုအမူတွေအပြောဆိုတွေအလောက်ကိုင်းနေဟာပြောင်းလဲနေတယ်ပြောင်းလဲနေတယ်ရာသီဥတုအချိန်ကာလလည်းပြောင်းလဲနေတယ်အဲ့တော့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အဖြစ်အပျက်များဟာလည်းပြောင်းလဲနေတယ် အဲ့ဒီယာရီအကောင်လုံးဟာဖျားရှင်ကျွန်တော်တို့ပေးထားတဲ့နမိတ်လက္ခဏာတွေပဲဖြစ်တယ်။ဖျားပါပြောနေလဲပါလုံနေလဲပါဖော်ပြနေလဲဆိုတာကိုမြင်နေတဲ့တစ်ချိန်ကကျန်တက်စရာတွေဖာရိရှဲတွေဂျူးတချို့အသခင်ဖျားကိုဒီကနေ့ထပ်ပြီးရအောင်နမိတ်လက္ခဏာတောင်းတဲ့အခါမှာဖျားရှင်ရဲ့တုတ်ပြန်မှုကပါရတယ်စိုးညစ်သောလူမျိုးဆက် တူတယောက်တည်းတစုတည်းမကဘူးမျိုးဆက်နဲ့လာတာလူရဲ့အမျိုးတွေဟာအင်မတန်မှအံ့ဩဖို့ကောင်းတယ်ကိုယ့်ရဲ့ဂျင်းဗီဇာဆိုတဲ့ဟာကသွေးသားထဲမှာစိတ်ဝင်လာတယ်ကောက်ကျစ်ဆင်းလက်တက်တဲ့လူမျိုးတစုဟာသူ့ရဲ့ဘိုးဘွားမိဘသားသမီးမြေးမြစ်တီတုတ်အကုန်လုံးမျိုးဆက်အထိ တွေးထဲမှာစိတ်ဝင်သွားတယ်ဒီကနေ့ဖျားရှင်ကိုမိမိတို့ရဲ့လိုချင်တဲ့စိတ်ဆန္ဒရဲ့အတိုင်းအတာအကန့်အသတ်ဘောင်ခတ်ပြီးတဲ့နောက်ဖျားနမိတ်ပြအောင်တို့ကြည်ကျင်သေးတယ်ဖျားကိုစုံစမ်းတဲ့အမျိုးအစားတွေယုံကြည်မဲ့အစားဖျားကိုစမ်းသက်တဲ့ဖျားကိုမျက်လက်စရာလို လိုရာအချိန်မှာတို့ကိုအန်တာတိန်မန့်အမျိုးနဲ့ဖြော်ပြရမယ်ပုံကူမျိုးလို့ဖောင်ခတ်လိုက်တယ်လူတစားဖြစ်တယ်။နောက်တစ်ကြောင်ချက်တော်ညီကိုမောင်မပေါင်းလို့ဒီကနေ့ဖျားရှင်ကိုကျွန်တော်တို့ယုံနေတာလားစုံစမ်းနေတာလားဖျားပြနေတဲ့နမိတ်လက္ခဏာတွေကိုကျွန်တော်တို့တကယ်ပဲမမြင်လို့လားမိမိရဲ့ပတ်ဝန်းကျင်မှာကြည့်လိုက်ပါဖြစ်ပျက်နေတဲ့အဖြစ်အပျက်တွေဟာကျွန်တော်တို့ဖျားဖော်ပြနေတဲ့အရာတွေပါ အီရန်မှာဖြစ်နေတဲ့ပြဿနာတွေကျွန်တော်တို့တိုင်းပြည်မှာဖြစ်နေတဲ့ပြဿနာတွေယူကရိန်းနဲ့ရုရှားနဲ့ဖြစ်တဲ့ပြဿနာတွေဒီစစ်ပွဲတွေဟာကျွန်တော်တို့ကိုဖျားပါဖော်ပြနေတဲ့လက္ခဏာလေကျွန်တော်တို့တိုင်းပြည်မငြိမ်မသက်ဖြစ်နေတာတွေအကျင့်စရိုက်တွေပြက်ပြားနေတာတွေဟာဒီနေ့ဖျားရှင်ကယောနာရဲ့နမိတ်လက္ခဏာကလွဲလို့ကျန်တဲ့နမိတ်လက္ခဏာကမပြတော့ဘူးယောနာပါလောက်ခဲ့လေကျွန်တော်အ
ဆိုင်ရိုက်တွေစိုးနေတဲ့အချိန်မှာနင်နီဝေးမြို့မှာသွားပြီးတဲ့နောက်နောင်တရရဖို့အတွက်တတိသွားပေးခိုင်းတယ်ယောနာပတ်ဆောင်တိုးတော်လည်းဆောင်လို့မလွတ်ဘူးနောက်ဆုံးတော့သွားတဲ့အခါမှာဘုရင်ကနေစပြီးတဲ့နောက်အငယ်ဆုံးတိုင်းသူပြည်သားတရိစ္ဆာန်တွေပါအစဝါဆောင်ချိုးချန်တယ်နောင်တရယူခဲ့ပြီးတော့အကျင့်တရားပြောင်းလဲခဲ့တယ်ပျက်စီးခြင်းဘေးကလွတ်မြောက်ခဲ့တယ်ဒီနေ့ကျွန်တော်တို့ဘုရားရှင်
Kriyan Bawa Tadha Brahma Chansama Chagare Dain. We are called to be holy. We are called to be holy. Then Shem Yim Yade Bawa Shem Tan Bo Adwe Phya Shem Chan Rupo Phikho Niye. Dajau. Now that they are the Yadava Mahova, the Vadava Mahova, Warren Chamber, now that Yara Mahova, Nizan and Yah, ongoing process. That's your moment and a moment in Ezra. Dealing I have been hope and a journey, Nizan and Vadama, a chain eye, every moment. Again, the main Lekanariga, Nizan and Vadama, who will be now, young legend. ก้าวมองลาเรอัตตามาเชิญท่านบูรพิคโคจิเมพิเดจีซูโรปีนี้จิเมพิเดแต่ชะตานี่ก็มามาปองโลดิกะนี้ย้อนหน้าแท้จี้แท้ปกโกรอมแยดีมาสิเดตะชามาหมอดีมาสร้าจารย์เนี่ยอตุดูเมียนสิเดอทุเพียงอะกุโลโกรอมแยสักราเมนต์ตุเมงลารอมแยมาอมัตลักษณะตินเกตะอนีเนี่ยเวสิดามะหุตะแกรีเอซับสแตนเชียลทรูลีเพรเซนต์ อาโกจารย์เราเรียนเนี่ยยงจีลาเลยส่วนใหญ่พยายามดูเนี่ยดูชี้นี่เลยอาชวนแรงจริงก็เปล่าจีมาลาเลยแต่ผมไม่รู้มีมี
ကျွန်တော်တို့ကိုအသုံးပြုပြီးကျွန်တော်တို့နဲ့အတူတူခင်အောင်နေပြီဖယားရှင်ကျွန်တော်တို့ကိုအသုံးပြုပြီးကျွန်တော်တို့နဲ့အတူတူခင်အောင်နေပြီဖယားရှင်ကျွန်တော်တို့ကိုအသုံးပြုပြီးကျွန်တော်တို့နဲ့အတူတူခင်အောင်နေပြီဖယားရှင်ကျွန်တော်တို့ကိုအသုံးပြုပြီးကျွန်တော်တို့နဲ့အတူတူခင်အောင်နေပြီဖယားရှင်ကျွန်တော်တို့ကိုအသုံးပြုပြီးကျွန်တော်တို့နဲ့အတူတူခင်အောင်နေပြီဖယားရှင်ကျွန်တော်တို့ကိုအသုံးပြုပြီးကျွန်တ
ဆောလမုန်ထက်ကြီးမားတဲ့ပုဂ္ဂိုလ်ဒီမှာရှိတယ်ဒီနေ့ကျွန်တော်တို့လိုတာလောကပညာထက်ဖျားရှင်ဖော်ပြပေးတဲ့ကောင်းမြတ်တဲ့ divine wisdom အမှန်နဲ့အမှန်ကိုခွဲခြားတတ်တဲ့မှန်ရာကိုရွေးချယ်ပြီးတော့မိမိဘဝမှာမြင့်မြတ်သင်ရှင်းတဲ့အသက်တာမျိုးနဲ့ရှင်သန်ခြင်းဟာ ဖျားပြီးတဲ့ဉာဏ်ပညာတော်ပါပါအဲ့ဒီကျေးဇူးတော်တွေကိုဒီနေ့ကိုရောင်မြတ်မှာရှိတဲ့ဘုရားရှင်ထံမှာအတူတကွတောင်းဆောက်ကြရအောင်အားလုံးကိုဘုရားရှင်ကောင်းကြီးပေးပါစေ